အားလုံးပဲမင်္ဂလာပါဒီနေ့တကယ်ချင်းတွေအမိမှာလောက်တဲ့လူတွေရမ်းစင်လို့များနေရမျိုးတွေအမအပြားပြည့်မဲ့ဆိုမယ်ဆိုရင်ဒီနည်းနဲ့လည်းတောင်းလို့ရပါတယ်မပြားလေးချပြီးလို့ရှိရင်ကလေးနဲ့ချောင်းကိုချက်လိုက်ဖြစ်မယ်ပြီးတော့ကျွန်တော်စင်တဲ့ရမ်းလေးပေါ့လေအပေါ်ကနေအောက်ကနေစင်ကြမလို့ပဲအပေါ်ကနေခြိုက်ထားရုံနဲ့ပြားလေးကိုပြစ်နိုင်မှရမ်းလေးပေါ့နော်ဒါမျိုးလေးလောက်မှဆိုအဆင်ပြေမယ်နော်ရမ်းနေပါလေစင်လို့မရတဲ့နေရာမျိုးမှဆိုရင်ဒီနည်းလမ်းလေးတွေတောင်းလို့ရပါတယ်အဲ့ဒါလေးလာပြောပြငယ်ချင်းတို့အားလုံးအဆင်ပြေမယ်လို့ထင်ပါတယ်နောက်တစ်ပြားဆိုရင်အရင်ဖမပြတဲ့ပြားတိုင်းမယ်တပုံစံနဲ့လောက်မယ်ချိတ်ကလေးချောင်းကိုချိတ်မယ်โอเคဒီနေ့လမ်းလေးလောက်ကြည့်ပါတကယ်ကျွန်တော်အားလုံးဆင်ပြေပါစေ